ကျွန်မအနီးကရိုက်တာမတပတ်မတတူပေါ်တယ်ဘာချက်ရှာထားတဲ့ဦးလေးကြီးနဲ့ဗီဒီယိုထဲမှာပါတဲ့ကြားဖောင်ဦးလေးကြီးနဲ့မတူလို့လူပြောများနေသူကကွာလှိုင်းသားကိုဘာချစ်ပရိုက်တာတမသူတို့ပတ်စံသိန်း580ပြည်သူလူသူများတွေလှူတဲ့ပတ်စံတွေကွာဖိုတိုဦးတယောက်ကိုလက်လွတ်စပယ်လှူမလားဒီလူကောကဲကြားဖောင်မှာရိုက်ထားတဲ့ပုံနဲ့အပြင်နဲ့ပုံနဲ့မတူးဆိုတာကြားဖောင်ကပင်လေထဲမှာပင်မမတ်နဲ့ရိုက်နှက်ခန္ဓာနွမ်းပါနေပြီးတော့နွမ်းပါ6ခန်းနေတဲ့ပုံစံဖြစ်နေတဲ့အတွက်မတူဘူးအခုဒီမှာကကြတော့သူအပြင်ရောက်လာပြီလေအပြင်အိမ်ဝင်ရောက်လာပြီဂယုစိုက်တဲ့လူတွေရှိလာပြီသူ့ကိုဂယုစိုက်လာကြပြီသူ့ကိုဂယုစိုက်တဲ့ခါမှာသူ့ကိုတနာကြတဲ့လူတွေကနေဝင်းရံလာတော့သူကပြစ်ပြစ်မောင်လေးနဲ့ဖြစ်လာမယ်မင်္ဂလာမျိုးကြီး Emoge YouTube channel ကိုလိုက်ပါတယ်ဒီနေ့တက်ဆက်ပြီးမဲ့သတင်းလေးကလိုင်းမှာအရန်ဥမာနာမည်ကြီးညဖမောကဦးလေးကြီးကိုအတုဆိုပြီးတော့ဒီလန်တာကိုကြီးကိုဝိုင်းပလင်းနေကြတဲ့ဒီမျိုးသမီးကတော့ဒီပြန်လဲတုတ်ပြန်လာတဲ့ဗီဖိုင်လေးကိုတိဆက်ပြတ်တာပြီးတော့ဖြစ်ပါတယ်ဒီဗီဖိုင်ထဲမှာဆိုတော့ပြည်စုံပါပါတယ်ညဖမောကဦးလေးကြီးကအတုလားအစ်စ်လားဆိုတာကိုတော့ဒီမျိုးသမီးကအပြည့်စုံရှင်းပြထားတယ်ကျွန်တော်မျိုးလဲဘူးတုတက်ရဲ့အနေနဲ့ပြန်လဲဝီမြတိဆက်ပလေခြင်းဖြစ်တယ်ဒါဆိုတော့ကျွန်တော်ဗီဖိုင်လေးကိုစလိုက်ရအောင်ကြားဖောင်ကပင်လေထဲမှာပင်မမတ်နဲ့ရိုက်နှက်ခန္ဓာနွမ်းပါနေပြီးတော့နွမ်းပါ6ခန်းနေတဲ့ပုံစံဖြစ်နေတဲ့အတွက်မတူဘူးအခုဒီမှာကကြတော့သူအပြင်ရောက်လာပြီလေအပြင်အိမ်ဝင်ရောက်လာပြီဂယုစိုက်တဲ့လူတွေရှိလာပြီသူ့ကိုဂယုစိုက်လာကြပြီသူ့ကိုဂယုစိုက်တဲ့ခါမှာသူ့ကိုတနာကြတဲ့လူတွေကနေဝင်းရံလာတော့သူကပြစ်ပြစ်မောင်လေးနဲ့ဖြစ်လာမယ်အများကြီးမဖြစ်ဘူးနော်အများကြီးမဖြစ်ဘူးကိုထုံးမင်းနော်ကိုထုံးမင်းသူလိုက်လာကိုကြီးနောက်တော့ပုတုအလှရှင်တွေအများကြီးရှိမယ်ကွာသူတို့တွေကလှူနေတန်းနေတယ်ဆိုတာအုံနောက်ရှိဝေဖန်နေတဲ့လူတွေတစ်ချက်100လှူပြီးွားပြီလား50လှူပြီးွားပြီလားဟုတ်ပြီမဟုတ်ဖဲနဲ့လှူရအောင်လဲသူတို့ကပတ်စံနေလက်တက်လှုပ်ရှားနေတဲ့လူတွေလည်းမဟုတ်ဘူးဟုတ်လို့တိတိကျကျဟုတ်လို့ဟုတ်ခဲ့လို့လဲလှူခဲ့တာလှူတာတော့မဲခိုးကြောင်ခိုးပဲလှူခဲ့တာမဟုတ်ဘူးအကုန်ကြီးရတယ်ရှေ့မှာနေသူတို့ကြော်ညာပြီးလှူတာအခုဘာကိုတိုက်ခိုက်ချင်တာလဲဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေတစ်ချက်ဘဘူးစေရတဲ့ကျွန်မပြောချင်တာဆရာကိုလည်းစော်ကားတာမဟုတ်ဘူးကွဲလွဲချက်ဆိုတာဆရာတို့လည်းဘဘူးဆရာဖြစ်တဲ့တော့ကိုရှိမှာပဲကြားဖောင်ပေါ်မှာပင်လေကြီးထဲမှာဗျာလောက်ကင်နေရတဲ့လူတယောက်ကိုလှမ်းရိုက်တဲ့ဗီဒီယိုအခြေခံလူရန်သားတွေမှာဖုန်းကောင်းကောင်းကင်နိုင်မှုဆိုတာမရှိဟုတ်လားအစင်ပြေတဲ့ဖုန်းလေးနဲ့အစင်ပြေသလိုလေးရိုက်တင်လိုက်တဲ့ဗီဒီယိုနဲ့အခုအပြစ်ပါရောက်လာတဲ့ခါမှာကောင်းကောင်းမွန်မွန်ဖုန်းနေနဲ့ရိုက်တာနဲ့ကွဲလွဲနေတာလေဝင်းနဲ့အသားရည်ဖြူလာတဲ့ဟိုလိုဖြစ်လာတတူးမရှိအဝေးကနေရိုက်တာလေဒါမှကျွန်မအနီးကရိုက်တာမတပတ်မတတူပေါ်တယ်ကဲကျွန်မပြောချင်တာဘသူကိုမှမပြောနဲ့သူများတွေကောင်းတာလုပ်နေတဲ့ဟာထိုင်ဝေဖန်နေလောက်အလောက်တွေအားနေလားဟမ်ရှင်တို့အခုဝေဖန်နေတဲ့သူတွေကော50လှူပြီးသွားပြီလား100လှူပြီးသွားပြီလားမဝေဖန်နဲ့နောက်တစ်ခုကိုဘာချစ်နော်အကိုလည်းကြာသိပါစေကိုဘာချစ်ကတစ်ချက်